အဲ့တော့ဂျာကြီးနေရာပေါ့နော်ဂျာကြီးနေရာကိုလမ်းဒီမှာဖြည့်နေရာတော့ဘောကိုပြန်တက်သွားပြီဘောကပြန်တော့လမ်းကောင်းနေရာများသွားပြီဒီဘက်ကတော့ထိုးနေပါတယ်အဲ့တော့ဂျာကြီးကိုဖြည့်ပြီးတော့ပြန်ပတ်တက်ဖို့လုပ်နေရာပေါ့နော်ဒီလိုဖြည့်ဒီဘက်ကမြန်ပြော့တယ်ကြောင်းပြီလဲပါတော့ကြောက်တုံးတွေတော့အောက်ကနေပြီးတော့ခုခုပြီးတော့ခံသွားတယ်16ရက်ဆယ်လာပိုင်းကြောက်ကြလိုက်ဒီလမ်းခက်ခဲဆုံးဆိုတဲ့နေရာကိုကျွန်တော်တို့ဒီနေ့နောက်ပိုင်းမှာအပြီးဆုံးပါတို့မူလာဘောလန်နေလာတာပါဘက်ကူမူလာဘောလန်ကိုမတုံးတော့ပဲねစတက်ဘန်ခံလိုက်ပြီးတော့နေရာနေပြီးတော့ကျွန်တော်လက်တလန်ထွက်လိုက်ပါတယ်အဲ့ဒီလမ်းနဲ့လမ်းနဲ့ကိုချိတ်ဆက်လိုက်တော့ဖြစ်လာတယ်ဟောဒီ SP ကဟုတ်လို့ရစမောရင်မဖိုးတော့ဝင်းတိုင်းမီမောင်းချေတော့မို့ဘာကလာရှိတယ်ဒီစားကြောက်ကြီးချောင်းပြက်ကြီးပြီးစီးတော့တို့ကိုရှေ့ကိုခလာချက်ပါတယ်ဘာကျွန်တော်တို့လိုက်ကူဘက်ကူပါဂျာဘီနီဒရနီဘာစေတက်ဆာနဲ့ညာလူသားတွေချလင်းရောက်ပြီးလမ်းဖြစ်ပေါ်တွေ ये गोंग वो सीन နေပါပြီခင်ဗျာကျွန်တော် DSP အခွဲရပါဟာစက်ချော်ရစလာပါကြောက်ကြချလိုက်ကဒူးလမ်းဖြစ်ပါတယ်နောက်မှာတော့တန်း20ရဲ့လူစားရဲ့ကျန်ခဲ့ပါကျွန်တော်ရှေ့ပြေးတန်း30ရအောင်ရေကုန်ကိုစင်းနေပြီမိုက်ကဂျက်စင်ကြီးလို့သွားတယ်မိုက်ကဂျက်စင်ပြရတယ်အရှိအကြီးUSA ရလင်မယားလို့ပဲသူမိမကိုနောက်ကနေရရဟောမိုက်တယ်ကွာရှယ်ပဲလို့ပါဦးကြည့်ခွင့်မို့မိုက်တယ်ကွာရှယ်ရဲလို့ပါဦးရောရေလိုကတော့ဝင်နေပါပြီဟေးလိုက်စင်ပါလားဘုရားဘုရားခင်ဗျာလိုက်စင်ပါညီလိုက်စင်ပါမယ်ဘာလို့မောင်းတာနောက်နေမပြပါလားဘာလဲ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 ဘာဒီနေရာလဲအကျဉ်းနဲ့အကျက်နဲ့ကျွန်တော်လောရမယ့်နေရာပါပဲရေတိုက်စားမှုကဒီတောင်နှလုံးကြားထဲမှာလမ်းအဖြစ်နေပြီးတော့အကုန်လုံးပြက်ကျပါသွားပြီးရေချောင်းကြီးဖြစ်သွားတဲ့နေရာပါဒီနေရာကိုလဲကျွန်တော်တို့တော်တော်ကိုစူးစမ်းပြီးဆောင်ရွက်အောင်ဖြစ်ပါတယ်ရေဆုံးပြဖို့လဲခက်ရေထဲဖို့လဲခက်
ဆိုတဲ့အနေထားပေါ့ခင်ဗျာအနေထားတော့မြင်တဲ့အတိုင်းပါဒီကြားရဲကိုကျွန်တော်တို့အလန်းပြန်လောက်အောင်ဖြစ်ပါတယ်ရွှေမှလည်းကြောက်တော့ရွှေမှလည်းကြောက်တော့ကျွန်တော်ကြိုးစားပြီးဆောင်းလိုက်ကြအောင်ဒီစီပါဒီနေ့မထားပါတော့ DS ပြန်ဖွဲ့ရပါ။အဲကြောင့်ဆယ်လာပိုင်းကြောက်ပချလိုက်တူလန်းတကယ်လည်းနေရာကြီးဖြတ်တော်နေတာ။ဒီဖြတ်တော်နေရာလည်းတော့ဖြတ်သေးပါ။တော့ဒါလမ်းကြီးပါ။ဘက်ကလည်းတောင်ဘက်ကလည်းတောင်။ကြားထဲကိုကျွန်တော်တို့လမ်းပြန်လောက်အောင်ဖြစ်ပါတယ်။ဒါတော့ရှေ့ပြေးတန်တုံးလည်းဝင်လာပါပြီ။နောက်မှအဲ့ဒီဘက် ESS ကတန်းစဲလေးလိုက်လာလို့ဖြစ်ပါတယ်ဒါကြီးကလည်းကြောက်တောင်ကြီးပါကျွန်တော်မူလကတော့ဒီနေရာကိုမတုံးတော့ပဲနဲ့ကျွန်တော်လမ်းလွှဲဖို့စဉ်းစားပါဆက်မပြေးပါဘူး